မဟုတ်သူကိုယ်တိုင်နေမဟုတ်ဘူးသူဖုန်းနဲ့ပါယူဖို့တာသူဖုန်းနဲ့ပို့တယ်ဟုတ်သူဖုန်းနဲ့မှာလည်းပုံလေးကြီးနေဘုတ်ဖြစ်တာဝင်ပြီးတော့ကွန်ဆန်တွေကုန်ကုန်တာပေါ့ဆက်ပြောတယ်မှာဟွာဘယ်ရမကုန်ကားရလို့ဒီကထင်ပေါ်တာဟုတ်ထင်ပေါ်ကြော်ကြားထင်ပေါ်တော့ထင်ပေါ်လို့စင်ပေါ်ကောက်တာပါဟမ်စင်ပေါ်ထင်ပေါ်စင်ပေါ်ကောက်တာပါလက်ပေါ်အဲ့ဒါကဘာကွန်မောင်လေးချစ်လို့ပျော်လို့ဝင်ရတာပါတကယ်ဟိုသူတို့သူဆိုရလဲကြိုက်တယ်ဟဲ့အသက်တွေကြီးတော့တဏမရှိတော့ဘူးယာကလည်းရှိရာဗုဒ္ဓကနှစ်ယောက်သွားလိုက်တော့လုံးဝအိုက်စိတ်မရှိတော့ဘူးနည်းနည်းပဲဤထန်းပြန်ဤပြန်ပြန်လေးပဲကြာတာအမမမေးမရှာတယ်ကျမတော့တောင်းကြိုင်တော့ပောက်ပါပြီမဟုတ်ဒီဒီကတော့ဟိုမေးမရှာဆိုတော့ယောက်ျားမျိုးမိန်းမမျိုးရှိရယ်လေကြည့်ရတော့ဒါဆိုအဆင်ပြေရယ်လေသမီးတို့ကြတော့လေသူ့ကိုကြိုက်တဲ့အကြောင်းရင်းကတော့ညာဘက်ဆို make up creation ဆိုကိုယ့်ဘာကို test လုပ်ချင်သူ့မျက်နှာလေးက make up test လုပ်လို့ကောင်းလို့ဟဲ့မဟုတ်ပါဘူးတကယ်ပါအဲ့ဒါကလေးပဲရှိသေးတယ်ဟိုသူချစ်ဖို့ sweet လည်းဖြစ်တယ်လေကြည့်လို့လည်းကောင်းတယ်ဟိုမျက်လုံးလေးကရိုးသားတယ်သမီးကဟိုလင်းကြိုက်ရင်သမီးကြိုက်ရတာပဲအာချောရယ်လေတကယ်လည်းချောရယ်လေထောင်ထောင်မမဝင်းနဲ့ချောရယ်ကြည့်ကောင်းတယ်ကာဖဲမတူဟုတ်တယ်ဖဲမဘာလို့သူကြိုက်တယ်ဆိုတော့ကိုယ်မကြိုက်တော့ဘူးကွသူတစ်ချိန်လုံးဘုံနေမှာတော့ကိုယ်လည်းမဘုတ်တော့ဘူးလားသမီးတို့ညောက်ကတဖက် what the fuck ဘာတူကိုရီးယားတော့ကိုရီးယားမင်းသားလေးနဲ့တူလို့ကိုရီးယားမင်းသားလေးနဲ့ကောင်လေးကိုလည်းပေးဖြေအောင်ငါတို့ဇာတ်တင်ဖြစ်နေပြီကောင်လေးကတင်မိမင်းသားလေးဖြစ်တယ်ဟာပြောလို့ပြောအောင်လေဒီကအေးပါတယ်အေးပဲရှာနေတာတော့မတွေ့သေးဘူးနောက်တွေ့မလားလို့အော်အမအရလေးဟိုသူတို့ရောအားပေးဖြစ်သေးရဲ့ဟိုတနေ့ကဟိုအလုပ်ဒီဒီအားပြီးသွားလို့ပြီးသွားတာမဟုတ်ဘူးဘဝမှာရက်တီချက်နေရအများကြီးရှိနေရဲ့အကောင်းဆုံးရက်တီလို့ရနေရဲ့ဒီထက်ပုံပြီးတော့လုံလို့ရတဲ့အကြောင်းရအများကြီးရှိနေရဲ့ဆိုပြီးတော့အားပေးဖြစ်တယ်ဒါဟောင်းနဲ့ရီစားဟောင်းနဲ့ခန္ဓာကိုယ်တူလို့အော်ဒါမဲ့တော့အရေးချင်းရှိရလေဟိုဒီပြိုင်ပွဲဆိုတာဘောကလည်းမဟုတ်ဘူးစုရမြလည်းအဓိကမဟုတ်ဘူးအမပြောချင်တာကဒါသူနောက်ပိုင်းဒါအခုအားလုံး fanny လည်းရှိရပြိတက်တွေလည်းရှိရသူစက်ကြိုးစားဖို့ပဲကြံတော့တယ်အဲအခွေထွက်ရင်လည်းအားပေးပါသူစာအမောက်လည်းဝင်ရမယ်ပြိတက်ကြီးလည်းဝင်ရပေးပါအဲ့ဆိုပြီးွားပြီလေဘာလို့သေးလဲ fanny ကိုတဲ့အချိန်မှာဒါကိုယ်ကငိုခဲ့တော့လေကိုယ်အနေနဲ့ခံစားချက်လေ fanny ကိုတဲ့အချိန်မှာကိုက like မှုတွေတော့ဟုတ်ကျွန်တော်ကဥစားဥစားအဲ့ချိန်ရတော့အရန်အဝမ်းနေဆုံးချိန်ပါနော်ဘာလို့ဆိုကျွန်တော်ခြားပြောက်ခွင့်မရလိုက်တယ်ကျွန်တော်မှရှိရတဲလန့်တွေဆိုတော့ခြားပြောက်ခွင့်မရလိုက်တဲ့အတွက်အရန်ဝမ်းနေတယ်ပြီးကြတော့ဟိုကိုလှုပ်ပြနိုင်ရတာနဲ့ထွက်လာရဆိုတော့ feeling လေးပေါ့နော်အဲ့ဒါလေးပါပဲပြီးကြတော့ကို fan တွေကိုလည်းအရန်အားနေဘာလို့သူတို့ကအရန်ချွေးနေစားနေပုတ်ထားဆိုတော့လေအဲ့ဒီတော့ကျွန်တော်အရန်အားနာပါစားတဲ့မောင်လေးဆိုတော့မောင်လေးကြိုက်တာပါဘာလို့တော့တမီးတို့ချွေးနေစားနေအရန်ပုတ်ဖြစ်တာအဲ့ဒီကတော့ make up လိမ့်နိုင်ရဖုံးမေလေးပါသွားပြီအလကားပြောပါပါအရန်ဝမ်းတာပါဘောနော်အရန်ဝမ်းတာပြောမပြတတ်အောင်ပါဘာလို့ဆိုတော့ကျွန်တော်ကဒီ Facebook မှာပဲအမားတို့မြင်ဘူးတာတကယ်အပြင်မှာအခုမှတကယ်မြင်ဘူးတာဆိုတော့ပို့ပြီးတော့ဝမ်းတာပါနော်ကျွန်တော်တို့အရန်ဒါကြီးကအရန်မျောလင့်ထားဘူးပေါ့မမျောလင့်ထားအရန်ဝမ်းတာအဲ့ဒါကျွန်တော်တို့တော့တယ်မှာမထက်ပါမထက်ပါမထက်ပါမလင်းပါမလင်းပါသုံးလို့လာပါတယ်မလင်းပါကင်မရာဆန်းတာအမလေးပြန်ပြီးအမလေးကျမတို့အစဲခံအောင်လုပ်ပြန်ပြီအဲသုံးလို့လာပါတယ်ဆက်ထောင်းငါတကျင်းနေတော့ငါတကျင်းနေတော့သူငါတကျင်းနေတော့အားလုံးမောင်နှမတွေပဲနော်သုံးလို့ချစ်ပါတယ်သုံးလို့ချစ်ပါရှင်းလိုက်တာဘယ်လိုချက်ချောက်ကောင်ဟဲ့ဟောပေါ့ဟဲ့မောင်ဘူးသူကဘရူနိုင်းပြင်ပေါ့ဟဲ့ကောင်ငါတို့ဘရူနိုင်းတောက်ပိတ်ကုန်ဦးမယ်ငါတို့ဘရူနိုင်းပြင်ပေါ့အကောင်ဟိုဆိုင်ပြစ်ကုန်ဦးမယ်တောင်းလို့သူချစ်တယ်ပဲကျင်းနေရလားကျင်းနေပါတယ်ဘာလို့လဲဆိုတော့သူကကြောက်သူ့ချစ်တာဟိုဒါမပါဘူးလေဟိုဒါဟိုချစ်တာဘယ်ဟာလဲဒါဟိုချစ်တာဒါမပါဘူးဒါဟိုချစ်တာဒါဟိုချစ်တာဟုတ်တယ်ဒါဟိုချစ်တာဒါမပါပါဘူးရှင်ဘက်ထရေချစ်တာပါဘာလဲချစ်ကအမလင်းလင်းချင်းချစ်တာပဲလင်းချင်းချစ်ပေါ့လင်းချင်းချစ်ပေါ့